ကုနာကကိုပုံးခုပြောတဲ့စကားလေးကလည်းကျွန်တော်တို့အားရှိစရာပေါ့နော်ဝမ်းလဲဝမ်းသာတယ်အဲလုံးဝမဲ့ဟာလေးတွေလည်းကျွန်တော်တို့ဦးနေမစဉ်းစားစရာလေးတွေနဲ့တွေးခေါ်စရာလေးတွေအများကြီးဖြစ်လာတယ်ပေါ့နော်အဲနောက်တစ်ခုကကိုခုနကလူတယောက်နော်မှောင်ထဲကနေပြောသွားတယ်ဗျဟိုတော်တော်သူပြောရတဲ့စကားလေးကဟိုတော်တော်အဆင်နှံမြင့်တယ်ဗျကျွန်တော်တစ်ခုပဲပြောချင်တယ်เนาะကျွန်တော်ဒီ live မှာအခု 1.5k ရှိတယ်ဟိုပေါ့เนาะကျွန်တော်တို့လည်းဟိုလိုဟိုပေါ့เนาะအတုတွေနဲ့အတုရောင်တွေနဲ့လာလို့လို့မရဘူးကျွန်တော်တခါလေးပြောချင်တာကဟိုအကိုကြီးကိုတုံတုံဟောရှိတော့ပေါ့เนาะဦးမေအောင်လာရအယံတနာဘောကောင်းတယ်ကျွန်တော်ပြောပါလေတေချာလေးနားတော့မယ်နိုင်ငံတော်အခုနာသကဝန်ကြီးချုပ်အယံတနာဘောကောင်းတယ်သူ့ကိုလည်းပေါ့เนาะတချို့ဖျဲသည့်အကြီးတွေလည်းရှိတယ်။ဒါပေမဲ့အဲဖျဲသည့်အကြီးတွေကလည်းမပေါ်ဘူးလိုက်နေတာ။လိုက်နေတယ်အဲ့တော့ကျွန်တော်ပြောချင်တာကတဒင်းမှန်တဲ့တဒင်းတိကျတယ်။ခမားတို့နာမည်လည်းမထွက်ဘူး။ကျုပ်ပဲအသေးခံမယ်။ကျွန်တော်နိုင်ငံတော်ဝင်ကြီးချုပ်ထိရောက်အောင်ကိုပို့မယ်။ခမားတို့ကျွန်တော်အဲ့ဒါအာမခံတယ်။ခမားတို့ဘက်ကမြန်မာတိုင်းနိုင်ငံလုံးတိုင်းနဲ့ပြည်နဲ့အသီးသီးဟိုးအစွန်ပြားထိတဒင်းတွေရှိတယ် PDF စကမ်းတွေရှိတယ်။နော်ဒီ DNA တွေစကမ်းတွေရှိဘယ်မှာဆိုခမားချက်ချင်းပြောကျွန်တော်ဒါတော့ဒါကောင်းတော့ပြောတာကျွန်တော်တို့ဒီလိုလုပ်မှာပဲရတော့မယ်တေကျွန်တော်တို့ကမထူးတော့ဘူးကျွန်တော်တို့ကရှောင်းရင်အဆုံးဆုံးထိစောင့်မှရမယ်ဘာလို့လဲဆိုတော့ဒီလိုလုပ်နေလဲကျွန်တော်တို့တွေ့ရင်တတ်မှာပဲတွေ့တတ်မယ်ဆိုတော့လွယ်တော့မရဘူးเนาะကျွန်တော်ပြောတာကလုပ်နေတာချင်းအထူးတူကိုမထူးတော့ဘူးဟိုအဆုံးဆုံးထိရအောင်လုပ်မယ်ဗျာကျွန်တော်ပြောချင်တာအဲ့တော့ခင်ဗျားတို့ယုံမာလို့မပြောဘူးเนาะနိုင်ငံတော်ဝန်ကြီးချုပ်ထိရအောင်ပို့ရမယ်သူ့ရှိကိုရအောင်ကိုပို့ရမယ်လမ်းကြောင်းတွေအကုန်သိပြီဗျာဖွင့်လဲဖွင့်ပေးတာပြီနော်အဲ့တော့ကြတော့ခမားတို့ယုံကြည်မယုံမယုံကြည်နေခမားတို့တည်တင်းနေမှန်ခဲ့တယ်ဆိုလို့ချင်းတော့ခမားတို့အတိကြပေးမလုံနိုင်ဘူးဆိုတာမရှိဘူးဒါကျွန်တော်ကဘဒုအမှာတော့ပြောမှာမဟုတ်ဘူးဒါကျွန်တော်ဒီလောက်ပြောရင်တော့ခမားတို့တိုင်းပြည်ကိုအေးချမ်းကျင်တဲ့လူတွေငြိမ်းချမ်းစေချင်တဲ့လူတွေနော်ခမားတို့အကောင့်တုနေပဲလာပေးဒါပေမဲ့ကျွန်တော်ပြောပြီးပြီထောင်လိုင်းရဲ့ဆောင်ဖို့16ချက်ရှိတယ်နော်သူ့ဘာသူတည်တင်းသုံးသက်နိုင်မယ်သူ့ဘာသူလှုပ်နိုင်မယ်အဲ့ဒါဆိုဒါပေမဲ့လူကြီးစီရောတိုက်ရိုက်ရောက်သွားမှာခင်ဗျားတို့အဲ့ဒါမယုံမရှိနဲ့အဲ့တော့ဘာလို့လဲအဲ့လိုပြောရလဲဆိုရင်ကျွန်တော်ကဟိုကိုစောဘာဒူတို့လည်းတည်တယ်ကိုမောင်စိုးတို့ကိုထုံးထုံးတို့လည်းတည်တယ်မြန်မာနိုင်ငံမှာအခုကြည့်ကြည့်လိုက်အဲ့စပီကာထဲမှာဆိုလို့ရှိရင်စပီကာအနေနဲ့လည်းညချင်းနဲ့အမျက်အမပြတ်ဘူးအလူအတန်းဆိုရင်လည်းဟိုကိုကိုတိုင်းကောင်းကောင်းမွန်မွန်နဲ့သွားပြီးလူတန်းတာအခုကျတော့တိကုန်ပြီလူကြီးတွေလည်းတိကုန်ပြီအာဒီကောင်ဘယ်ကောင်တို့ဒီကောင်ဘဒူတို့ဘယ်လိုဟိုမှာနောက်ဆုံးစင်းနေပြဗိုလ်ချုပ်အစ်စင်းနေအထိလက်ခံပြီးတော့မှယူနေပြီတိသွားပြီဒါပေမဲ့ကျွန်တော်ကိုယူတာကရန်ကုန်တိုင်းမှာစီးပွားရေးလုပ်ငန်းရှင်ကတက်မတော်သားတွေကိုပေးတယ်လို့သိတာမဟုတ်ဘူးကျွန်တော်ကမြေပြင်မှာတကယ်သွားရောက်ပါဝင်ပြီးတော့လှုပ်ပြီးတော့မှလှုပ်တဲ့လှုပ်ရက်တွေကိုမြင်ကုန်တာသိကုန်တာသိကုန်တော့ဒီကောင်ပါလဲဆိုပြီးတော့လှုပ်တဲ့အချိန်မှာတချို့တော့သူ့ဟာနဲ့ဂျိတ်ဆက်တွေတိုင်းပြည်ဘာကြောင့်ဖြစ်နေလဲဖျဲသီးတွေရှိလို့ဖြစ်နေတယ်တိုင်းပြည်ဘာကြောင့်ဒီလိုဖြစ်နေလဲတည်င်းအမှန်တွေကိုပုံကွယ်ထားလို့ဖြစ်နေတယ်တည်င်းတွေအပေါ်မရောက်ဘူးအပေါ်မရောက်တော့ဒီလိုလဲမပြောကြဘူးနော်ဟိုပြတော့ဟိုဟိုပွင့်လင်းပြောမယ်ကိုမိသားစုပေါ့နော်ဒါကတော့အပြစ်မပြောလို့ပါဘူးအဲ့လူတွေလည်းကိုချင်းစာပါတယ်ကိုမာလည်းမိသားစုရှိတယ်အဲကိုမိသားစုကိုလည်းပြန်ခဲ့တယ်ကိုကိုတိုင်းလည်းပြောရမှာကိုပါကိုစုံဘုန်းကြီးကငါတို့များပြောလိုက်မလားလို့ဒီစကားမပြောနဲ့ကျန်တာကိုပြောပြမယ်ဒါလည်းသူတို့မှာဟိုဖြစ်တယ်ကိုစုံဘုန်းကြီးနော်ကျွန်တော်လူတာကျမလူတာလုံးဝနာမည်တက်မပြောပါနဲ့အဲဩဘယ်တော့မှမပြောပါဘူးအဲ့လိုပဲပြောနေရတယ်အမြဲတမ်းလူတဲ့လူတွေလည်းဒါမှသူတို့အပြစ်မပြောပါဘူးသူတို့မှလည်းသူတို့ရဲ့ကိုပိုင်စီးပွားရေးတွေသူတို့ကိုပိုင်မိသားစုလေးတွေသူတို့တာယာနေတဲ့ကြိုးစားလာခဲ့တဲ့ဘဝတစ်ခုအတိုင်းအမြုံပြစီးသွားမှကြောက်လို့လည်းဖြစ်မယ်နားလေတယ်အေးဒါပေမဲ့တခုရှိတယ်ခင်ဗျားတို့အသေးခံရမလို့ကျုပ်အသေးခံမယ်ခင်ဗျားတို့တည်င်းတာတိတိကျကျပေးမြန်မာနိုင်ငံမှာရှိတဲ့ကြိုက်တဲ့နေရာကိုတည်င်းကိုပေးကျွန်တော်အဲ့ဒါလေးထည့်ပြောချင်တာဟုတ်ကဲ့အခုလို့ပြောပါယုံချင်းမြုံချင်းကခင်ဗျားတို့အပိုင်းတောက်တယ်မရဘူးဆိုတာကျွန်တော်သိတယ်ဒါပဲဟုတ်ကထုံးလုံးပြောပါအောင်ကထုံးလုံးအော်ခုနကကိုပုံးအခုပြောတဲ့စကားလေးကလည်းကျွန်တော်တို့အားရှိစရာပေါ့နော်ဝမ်းလဲဝမ်းသာတယ်အဲလောက်ရမဲ့ဟာလေးတွေလည်းကျွန်တော်တို့ဦးနေမစဉ်းစားစရာလေးတွေနဲ့တွေးခေါ်စရာလေးတွေအများကြီးဖြစ်လာတယ်ပေါ့နော်အဲနောက်တစ်ခုကကိုခုနကနာလူတယောက်နော်မှောင်ထဲကနေပြောသွားတယ်ဗျဟိုတော်တော်သူပြောသွားတဲ့စကားလေးကဟိုတော်တော်အဆင်နှံမြင့်တယ်ဗျအမြင်လည်းမြင့်တယ်နဲ့ယင်လည်းယင်တယ်နောက် respect တွေနဲ့လည်းပြောသွားပြီးတော့ဒီ like ကကြည့်နေတဲ့ပရိသတ်ကြီးကိုလည်းမစိုးရိမ်ဘူးပေါ့နော်အဲတမတော်လူကြီးတွေကနေပြီးတော့ဘလို့လောနေပါတယ်ဆိုတဲ့အရာလေးကဟိုကျွန်တော်ကအဲ့ဒါလေးကိုစိတ်ဝင်စားလို့တက်လာဆိုတော့ကျွန်တော်တို့ဒီ live မှာ
ကျွန်တော်ကတော့သူ့ကိုကျွန်တော်ကတော့တုံးတက်လိုက်တာတော့နည်းနည်းအဆင့်နည်းနည်းမြင်တဲ့ပုံကိုတရားလို့ကျွန်တော်မြင်တယ်။နိုင်ငံရေးသမားဆိုရင်လည်းနိုင်ငံရေးထဲမှာအဆင့်မြင်တယ်ပေါ့နော်။အဲဒါပေမဲ့တက်ကဆိုလည်းတက်ကလူထဲမှာအဆင့်မြင်တဲ့လူတရားလို့ကျွန်တော်မြင်လာ။အဲ့တော့ဒီ live လေးကတန်းမိုးရှိတယ်ပေါ့နော်။ကျွန်တော်တို့ live တွေကအရင်လိုပေါ့လို့ပဲစားပုံစံမျိုးမဟုတ်တော့ပဲနဲ့။တော့မြန်မာတပီလုံးကနည်းနည်းလူကြီးတွေအားစားပေါ့နော်။စိတ်ဝင်စားကြည့်လာသလိုကျွန်တော်တို့ရှိလို့လည်းအခုဆိုရင်ပေါ့နော်။ဟိုလာရောက်ပြီးတော့ဆွေးနွေးတဲ့လူတွေအများကြီးဖြစ်လာတယ်ပေါ့။ဆွေးနွေးတဲ့လူတွေက ဟိုနေယူဂျီပိုင်းနေတော်တော်များလာတယ်ပေါ့နော်အဲ့တော့ဘာဖြစ်ဖြစ်ကျွန်တော်တို့ဖွဲ့တွေကိုစွနေတာရှိတယ်အပြောရမယ့်စကားတွေဥတီကျက်တွေပြောင်းအောင်လုပ်နေတဲ့လူတွေရှိတယ်ပေါ့နော်အဲ့ဒီ live လေးနေပြီးတော့စကားလာလာပြောတဲ့လူတွေကဟိုတော့နိုင်ငံရေးရရောဟိုတချိန်တုန်းကတာဝန်ယူခဲ့တဲ့သူတွေရောတော့ဘူဟာရောကျွမ်းကျင်တဲ့ပုံကိုတွေဖြစ်နေကြတယ်ပေါ့နော်အဲ့ဒါဒီ live ကိုကျွန်တော်တို့အမျိုးသားရေးဖွဲ့ပြီးမြေပြင်မျိုးသားရေးသမားဆရာတော်တွေကအစပေါ့နော်ဟိုဘယ်လိုကောင်းမဲဆိုစိတ်တက်တွေကြပြီးတော့အားငယ်နေတဲ့ပုံကိုတွေကဘာပြောဒီဟာလေးကနေတဆင့်နော်လမ်းကြောင်းနေကျွန်တော်ပွင့်လာတော့မယ်တိုင်းပြည်အတွက်အနာဂတ်အတွက်ကောင်းမယ်ဆိုတာလေးကျွန်တော်မြင်လို့သုံးသက်ခြင်းနဲ့ကျွန်တော်တက်လာပြီးပြောတာပေါ့အဲကျန်တာကတော့နောက်နေ့တွေတောင်မှပဲကျွန်တော်သတင်းလေးတွေနဲ့ပြည်စည
တော်တော်ရှာမှာဟိုလင်းနေဖြစ်လာအောင်တည်ရမလားအခုကျွန်တော်ပုံမှန်လိုထိုင်ကြည့်နေတာအဲ့ဒါမှာငပွေးတွေအများကြီးပဲပါတယ်အဲငပွေးတွေကသူကဟိုလင်းလောက်တာပေါ့ဗျာအဲဒီယာကြီးတကူကไลค์ကိုကျွန်တော်တို့อ่ะအဓိကไลค์ချသွားလို့မရဘူးไลค์အကောင့်ပိတ်ကောင်းသွားလို့မရဘူးไลค์အကောင့်ပိတ်သွားရင်ကျွန်တော်တို့ရဲ့ထုတ်ရှားမှုအားလုံးကအဆက်တွေအကုန်ပြတ်သွားလိမ့်မယ်အဲ့တော့ဒီไลค์ကိုထိုင်ခြင်းနဲ့လူတော်တော်များများကကျွန်တော်တို့ရဲ့ဟိုလင်းမော်ဟိုတန်ဖိုးရှိတဲ့ပုံကိုယ်တွေနည်းနည်းအဆင့်မြင့်တဲ့ပုံကိုယ်တွေတဖြည်းဖြည်းများလာတယ်လို့ကျွန်တော်ယူဆမိတယ်ပေါ့နော်အဲ့အဲ့ဒါကြောင့်ကျွန်တော်ကဒီไลค์ကလေးတွေကိုတတ်နိုင်မကြဘူးไลค์မကြဘူးကျွန်တော်ထိန်းရမယ်ပေါ့နော်အဲ့တော့တတ်တာတို့တေးတာတို့ဟိုလင်းဖြစ်တာတို့အဲ့စကလုံးတွေတိတ်မသုံးစေခြင်းဘူးအဲသုံးတဲ့အခါကျရင်တို့က community standard တို့ကအတန်ဖိုင်တွေပါထည့်ထားလားမသိဘူးအဲ့တမိုင်းနေတက်လာရင်ဒစ်လေပြီးတော့ပြုတ်ပြုတ်ကြောက်သွားတယ်အဲ့အဲ့လိုမျိုးလေးရှိတယ်ပေါ့နော်အဲ့အဲ့ဒါကြောင့်ကျွန်တော်တို့ကတက်နိုင်သေးတော့ဒီ live ကိုကျွန်တော်ထိန်းထားมาရမယ် live မပြတ်လို့မရဘူးပေါ့နော်ပြတ်သွားလို့မရအောင်အဲ့ဒီသဘောမျိုးလေးကိုကျွန်တော်မြင်လို့ပါဟုတ်ကဲ့အခုကတော့ဟိုခုနကကိုဖုန်းတို့ပြောတာဒီပေါ့တချို့ကကျွန်တော်ပြောချင်တာတခုကဒီလိုဗျဟိုကိုရက်တီဗီတွားနေတဲ့လမ်းကြောင်းတွေရှိတယ်ပေါ့နော်အဲ့တချို့ကြောင့်ကိုမောင်ဆိုးဆိုလဲကိုမောင်ဆိုးတိုင်းနေသာလန်နေကိုမောင်ဆိုးတွေ့နေကိုမောင်ဆိုးအာဘော်နဲ့ပြောတယ်ကိုစောဘာတူလဲပြောတယ် okay တော့သူမြန်မာပြည်မှာကိုတာဝန်နဲ့ကိုပေါ့နော်နေရာနဲ့အလုပ်လုပ်နေတဲ့လူတွေရှိတယ်ပေါ့နော်အဲ့တော့ကိုလုပ်နေတဲ့အလုပ်ကိုလုပ်ပါဟိုကျွန်တော်တို့ကလည်းလုပ်နေတယ်လို့ဆိုပြီးအားပေးတယ်ဒါပေမဲ့ကိုလုံးတာရယ်ဆိုပြီးတော့ဒီပြည်လူတွေကိုမတိုက်ခိုက်စေချင်ဘူးပေါ့နော်အမင်းတို့ကထွက်မလာဘူးလားတို့အမင်းတို့ကဘာလုပ်နေတယ်လို့ပြောလိုက်ရင်တော့ဗာမဟုတ်ကိုရက်တည်နေတဲ့နေရာမှာကိုအကောင်ဆုံးရက်တည်ပါကျန်တဲ့လူတွေလည်းအကုန်လုံးသူ့နေရာနဲ့သူအကုန်လုံးလှုပ်ရှားပြီးရက်တည်နေကြတယ်နော်ပါဝင်နေကြတယ်ပေါ့နော်အဲ့တော့ကိုလိုမျိုးမပါဝင်ရကောင်းလားဆိုပြီးတော့အားမလို့အားမရဖြစ်ပြီးတော့အချင်းချင်းပြန်ပြီးတော့ပုတ်ခတ်ပြီးတော့နော်ဆဲဆိုပြီးတော့စိန်ခေါ်နေတာလည်းမဖြစ်သေးဘူးပေါ့နော်အဲ့တော့ကိုယူထားတဲ့တာဝန်တကူကိုကိုအပိုင်းနဲ့ကိုသွားပါအဲတချို့ကြောင့်လည်းမြေပြင်မှာလှုပ်ရှားနေတယ်တန်းတဲ့ဘူဝမှုဆောင်ရွက်တယ်သွားပါဒါပေမဲ့ကိုလိုမျိုးလိုင်းမလုံးလို့ဆိုပြီးတော့ဟိုဒေါသဖြစ်ပြီးတော့ဝေဖန်တာတွေပါမလုပ်စေချင်ဘူးပေါ့နော်အဲတချို့တွေလည်းသူနေရာနဲ့သူအကုန်လုံးဟိုအတက်တွေရောလုံနေကြတဲ့လူတွေရှိတယ်ပါဝင်နေကြတယ်ရှိတယ်လူမသိသူမသိလုံနေတာတွေလည်းရှိတယ်အဲစနစ်တကျအစင်းစ်စောင့်နေကြတဲ့လူတွေလည်းရှိတယ်ပေါ့နော်အဲ့တော့ဒီ line ပေါ်မှာကြည့်နေတဲ့ညီကိုတွေကလည်းစနစ်တကျကိုအဲဟိုတင်းပေါ်အားပေးနေကြတယ်အားပေးနေနေအခုအလူငွေပေါ့နော်အလူငွေတွေကိုလည်းဝိုင်းထည့်နေကြတယ်ပေါ့နော်အဲ့ထဲတော့ဘာလုပ်လို့ရလဲဆိုကိုဖုန်းက80လှမ်းလို့ရတဲ့အရာတွေအများကြီးဖြစ်သွားပြီပေါ့နော်အရာဖြစ်သွားတဲ့အတွက်ကြောင့်အဲ့ဒါနဲ့တစ်ဆင့်အကျိုးကျေးဇူးတွေပေါ့တိုင်းပြည်တွေဘယ်လောက်အကျိုးကျေးဇူးတွေဖြစ်လာလဲဆိုတော့အခုပူးပေါင်းဆောင်ရွက်မှုခန်းကဏ္ဍတွေပါပါဝင်လာတယ်တက်မတော်ကစိတ်ဝင်စားလာတယ်အပိုင်းနေကျွန်တော်တို့ကမြင်လာတယ်ပေါ့နော်အဲ့တော့ဒါကိုဘုန်းကိုပူပေါင်းပါဝင်တယ်ဆိုတော့တက်မတော်ကဟိုယုံကြည်စိတ်ချပြီးစိတ်ဝင်စားလာတယ်လို့ခေါ်တယ်အဲ့ဒါကျွန်တော်တို့ရက်လက်ကောင်းပါတိုင်းပြည်တွေရက်လက်ကောင်းပါနော်အခုကတက်ထဲမှာလည်းပြောရရင်တော့
ဟိုမလုံးမရှုံးမပြုတ်နဲ့ဖျက်သီးစိတ်ဝင်နေတဲ့လူတွေအများကြီးပေါ့နော်တာဝန်ယူရမဲ့လူကိုယူရမဲ့တာဝန်ကိုမယူတဲ့လူတွေအများကြီးဖြစ်နေတယ်ပေါ့နော်အဲ့ဒီအမှတကယ်ကျွန်တော်တို့အဲ့လိုယူရဲလာအောင်ယူကျင်လာအောင်ကျွန်တော်တို့ကတွန်းရမယ်ဟာလည်းအများကြီးရှိပါတယ်အဲ့တော့ကျွန်တော်ဘာပဲပြောပြောအခုဒီ like လေးကနေပြီးတော့အကျိုးရလဒ်တွေအများကြီးဖြစ်လာနိုင်မယ်လို့ကျွန်တော်မြင်ပါတယ်ဟိုကိုကိုသူတို့ဆိုလည်းကျွန်တော်တို့ကကျေးဇူးတင်တယ်ကိုသူတို့ဆိုတို့ဖောက်ထားတဲ့လမ်းကလည်းဟိုကိုသူတို့ဘက်ကဒီဘက်ကဟိုဘက်ကနော် NUG ဘက်ကကောင်းနေနဲ့နော်ကိုစောပါတို့တို့ကဟိုကင်နေတဲ့အချိန်မှာဒီဘက်ကမြေပြင်မှာလည်းဟိုစုဖွဲ့ပြီးကင်မယ်ဆိုတော့ကင်နေတဲ့လူတွေလည်းအများကြီးရှိပါတယ်အဲ့တော့ဒီလိုပဲကိုဖုံးကလည်းကိုဖုံးလမ်းကြောင်းတိုင်းဖောက်နေတယ်ပေါ့နော်အဲ့တော့ဝမ်းသာစရာတွေအများကြီးဖြစ်လာမှာပါဒါပေမဲ့ကျွန်တော်တို့ကလိုချင်တာကအဓိကနော် NASA ကအစိုးရနဲ့တက်မတော်ပေါ့နော်အဲတက်မတော်ဘက်ကလူတွေ move for နော်ပါဝင်လာဖို့လိုတယ်အဲ့ဒါကိုကျွန်တော်တို့ကလုတ်ပြပြီးတော့အလုပ်တစ်ခုကိုကျွန်တော်တို့လုတ်ပြပြီးတော့ဟိုသူတို့ပူးပေါင်းပါဝင်လာဖို့အတွက်ကိုကျွန်တော်တို့ကလုပ်ရမယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ပြောရတဲ့စကားကြီးပါလေအဲ့လိုပေါ့တက်မတော်ဘက်ကစိတ်ဝင်စားလာတဲ့စကားမျိုးတွေနော်တရင်ဆိုလဲတရင်နဲ့ပတ်သက်ပြီးခိုင်မာတိကျတဲ့အရာတွေပေါ့နော်အဲစနစ်တကျလေးကျွန်တော်တို့ကပြောဖို့ဆိုဖို့လည်းလိုတယ်လို့ကျွန်တော်မြင်ပါတယ်။ဒါမှလည်းတက်မတော်ကအတိုင်းဝိုင်းလူတွေပူးပေါင်းပါဝင်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်ပေါ့နော်။အခုချိန်ကတော့တို့လည်းတို့တိုင်ပတ်နေတယ်ပေါ့နော်။အဲ CA ကလည်းကျွန်တော်တို့အဓိကပြောချင်တာခါပြက်နေတယ်ဗျ။တိုင်းပြည်မှာ။အဲ့တော့ခါပြက်နေတဲ့ဟာကိုကျွန်တော်ခါဆက်ဆက်ရတာ။အဲ့တော့ CA ကတို့ချနေကြပြီ။ဟုတ်ပြီတာဝန်ရချ။အဲ့တိုင်းပြည်တိဆောက်ရေးနဲ့တော့ကျန်တဲ့လုံခြုံရေးကျွန်တော်သတင်းရရှိရေးမေမေစိုးမိုးမှုဒီအရာရအစအကုန်လုံးကခါပြက်နေတယ်။အဲ့ခါကိုကျွန်တော်ဆက်ရတာ။အဲ့ဆက်မဲ့လမ်းကြောင်းတစ်ခုကိုလည်းကျွန်တော်တို့ရအောင်လုပ်ဖို့လိုအပ်တယ်လို့ကျွန်တော်တို့မြင်ပါတယ်ခင်ဗျာ။ဟုတ်ကဲ့အဲ့ဒါနဲ့ပတ်သက်ပြီးဆွေးနွေးမယ်ဆိုရင်လည်းဆွေးနွေးပြကြပါအောင်။အဲ့ခါဆက်ပြက်နေတဲ့ကိစ္စကြီးတစ်ခုပေါ့နော်။ကျွန်တော်တိုင်းပြပါတယ်။ကွက်ကွက်ကွင်းကွင်းပေါ်နေပါတယ်။အဲ့ဒါကြီးကတော်တော်လေးစွစွဝါခါဆက်ပြက်နေတယ်။အစိုးရအနေနဲ့ပေါ့နော်။အဲ့ဒါလေးတစ်ချက်ကျွန်တော်တို့ကဟိုရင်းဖြစ်စေချင်ပါတယ်။ဟုတ်ကဲ့ပြောပါခင်ဗျာပြောပါ။အဲ့ဒါလေးကျွန်တော်ဆွေးနွေးပြပါမယ်။အဲ့ဒါလေးမှဆွေးနွေးခင်ပါဟိုကိုထွန်းထွန်းပြောထားတဲ့စကားလေးကိုဒါထောက်ခံပြီးတော့ဆွေးနွေးချင်တာရှိရဲ့။ဟိုအားလုံးပေါ့နော်စီးလုံးဖို့လိုတယ်။ဟိုလူတိုင်းကကိုလုံးနိုင်တဲ့အရာကိုကိုလုံးကြတာပေါ့နော်။ငါလောက်မလုပ်လို့မင်းတို့ကမပါဝင်လို့ဆိုပြီးတော့မှတယောက်နဲ့တယောက်ဟိုတိုက်ခိုက်နေရမှာမဟုတ်တလို့မနေ့ကမှမင်းတို့ကနေတော့ခွေးတို့ဘောက်ကဝင်လာတယ်လို့ဘာလို့ပြောရမှာမဟုတ်ဘယ်နေ့မှပဲလာလာနော်အခုမှပဲဝင်လာနောက်မှပဲဝင်လာအဓိကနိုင်ငံကောင်းဖို့လှုပ်လာတဲ့သူဘယ်သူမှဆိုကျွန်တော်တို့ကကြိုးဆိုဖို့လိုအပ်တယ်နော်အဲ့လိုစိတ်တက်လေးနေသွားဖို့လိုအပ်ပါတယ်နော်အဓိကတော့နော်အဲ့လိုမဟုတ်ဘဲနဲ့ငါတို့ကရှေ့ကဖောက်ခဲ့တဲ့လမ်းကိုမင်းတို့ကနောက်ကအသာတကြီးလိုက်လျှောက်ပြီးတော့မှငါတို့ကိုကြော်လွန်လို့ရမလားနော်ဒါမျိုးတွေလှုပ်လို့မရဘူးဗျနော်ကိုတိတဲ့အချိန်မှာကိုထွက်ပြောတာကိုတိတရားရတဲ့အချိန်မှာကိုထွက်လို့တာကိုလုံးနိုင်တဲ့အချိန်မှာကိုထွက်လို့တဲ့လူတွေကိုကျွန်တော်တို့ကအတက်နိုင်ဆုံးကြိုဆိုဖို့လိုတယ်ဒီလိုလေးပဲသွားဖို့လိုအပ်ပါတယ်ဟိုသူ့ဟာနဲ့သူအားတာချက်နဲ့သူလုံးနိုင်တဲ့သူတွေကိုလည်းကျွန်တော်တို့ကဝင်းရံအားပေးထောက်ခံဖို့လိုအပ်တယ်နော်ဟိုကျွန်တော်တို့ကတော့အများနဲ့ဒီစိတ်မျိုးပဲမွေးပါတယ်ကိုနောက်မှတက်လာလို့ဘာလို့ညာလို့ဆိုတော့ကျွန်တော်တို့မှမရှိဘူးဘယ်သူပဲဘယ်အချိန်မှတက်လာကျွန်တော်တို့လက်တွဲလို့ရရင်လက်တွဲမယ်တွဲနိုင်တဲ့လောက်ကျွန်တော်တို့တွဲမယ်ကူညီနိုင်တဲ့လောက်ကျွန်တော်တို့ကူညီနိုင်တဲ့ဘက်ကနေတော့ကူညီပြီးတော့သွားမယ်လို့ပဲကျွန်တော်တို့ပြောချင်တယ်အဲဒီအဆက်အသွယ်ဒီခါပြက်နေတဲ့ကိစ္စကိုကျွန်တော်ပြောချင်တာကဒီအပြည်သူတွေရဲ့ပါဝင်မှုပေါ့နော်ဒီသတင်းအချက်အလက်တွေပေးပို့မှုတွေဒါတွေအားနည်းတာလည်းရှိသလိုဒီသတင်းယူတဲ့ဘက်မှာလည်းအားနည်းမှုတွေအများကြီးရှိတယ်ဗျနော်ရခင်တော့ဖြစ်ခဲ့တဲ့အကြောင်းတရားတွေကဘာလဲဆိုတော့သတင်းပေးလိုက်လို့ရှိရင်ဖျက်သီးရှိထိတ်တိုက်သွားပေးမိတဲ့အခါမှာဒုက္ခရောက်သွားတဲ့သတင်းပေးတွေလည်းရှိတယ်။အဲဒါကြောင့်မို့ကျွန်တော်ဟိုအစောပိုင်းတည်းကဒီဂျားနေအဖွဲ့အစည်းပေါ့နော်ဂျားနေအဖွဲ့အစည်းဟိုအရက်ဖက်အဖွဲ့အစည်းကနေတော့ဒီသတင်းတွေကိုယူပြီးတော့မှဒီအရက်ဖက်အဖွဲ့အစည်းဘက်သတင်းတွေပေးအဲ့ဒီအရက်ဖက်အဖွဲ့အစည်းကနေတော့မှနေမြေဘယ်နေရာမှာဘာဖြစ်လဲဒါတွေကိုနေမြေကန်အဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့မှစုံစမ်းဆောင်ရွက်စီရင်ပို့ပြီးတော့ကောင်းတယ်ဆိုတဲ့အကြံအစည်လည်းကျွန်တော်ပြုခဲ့တယ်။ဒါလေးတွေလှုပ်ဆိတ်ခြင်းနဲ့ဗျ။နော်တချို့ကြတော့ဒီနာနာဆိုင်ရာဒီထဲမှာကဖျက်သီးတွေရှိနေတယ်အဲ့ဒီဖျက်သီးတွေကိုထိတ်ထိတ်သတင်းသွားပေးမိလိုက်ရင်ဒုက္ခရောက်သွားနိုင်တဲ့အခြေအနေပေါ့နော်အခုကဟိုကိုဇော်ဘုန်းရင်ပြောတဲ့ဟာကောင်းပါတယ်ကိုဇော်ဘုန်းရင်ကိုအခုလက်ရှိဘယ်ထိအောင်နေပေါ့နော်နေမြေမှာရှိကြည့်သတင်းပေးမယ်ဆိုတာကိုဇော်ဘုန်းရင်ကနေတော့နော်သတင်းကိုအထက်ရောက်အောင်လှုပ်ဆောင်ပေးမယ်ဆိုတာဒါပိုကောင်းတာပေါ့ဒါအန်ဒီယကင်းတဲ့သတင်းပေးနိုင်တဲ့သူတွေအတွက်လည်းအန်ဒီယကင်းတဲ့သတင်းပေးခြင်းနေတဲ့သူတွေလည်းအန်ဒီယကင်းကင်းပေးလို့ရတယ်ဒါကလည်းခုနကထွန်းထွန်းပြောသလိုခါပြတ်တဲ့ကိစ္စကိုဟိုစိတ်တေသတော့ခါဆက်တဲ့နေရာမှာတော့ရောက်သွားနိုင်တယ်ဆိုတဲ့ဟာလေးကိုကျွန်တော်မြင်ပါတယ်။နော်ကိုဇော်ဘိုးရင်တို့ကိုထွန်းထွန်းတို့မြေပြင်မှာနော်အကြောက်တရားတွေကြားတဲ့အနေတော့မှအကြောက်တရားတွေကိုဘေးဖယ်ပြီးတော့မှအများအကျိုးအတွက်လုပ်နေတဲ့အတွက်လည်းကျေးဇူးတင်တယ်။နော်ဟိုနောက်တစ်ခုကျွန်တော်ကတော့ဒီမှာပြောချင်တာဘာလဲဆိုတော့မြေပြင်မှာထိထိရောက်ရောက်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့မီးစိမ့်လိုက်ပါ။နော်ကျွန်တော်တို့မြန်မာပြည်ပြန်လာပါမယ်။နော်တချို့ကိစ္စလေးတွေကပြောလို့မရလို့တော့ကျွန်တော်မပြောတာပါ။နော်တချို့အလုပ်တွေလုပ်မယ်ဆိုရင်မီးစိမ့်လိုက်ပါ။နော်ကျွန်တော်တို့မြန်မာပြည်ပြန်လာပါမယ်။အဲ့ဒါလေးကိုပြောချင်ပါတယ်။ပြောဆက်ဆွေးနွေးပါဦးဘယ်သူဆွေးနွေးမလဲ။ကိုမောင်စိုးပြောပါအောင်ကိုမောင်စိုးပြောပါကိုမောင်စိုးပြောပါမိုက်ပိတ်ထားတယ်မိုက် sorry အဲကျေးဇူးတင်ပါတယ်ကိုအားလုံးဒါပေမဲ့ကျွန်တော်က
包括在的是啥的，古村呢，这种地方地里面，这种江地啊，古都上的古沙巴路地上面，这种奶奶谁晒的？就那哦，呀，我的天哪，奶奶谁晒的？就那，我姑姑来古的地产方面的，对没？我听不，嘎嘎在，就那路啊，就那地，我听不着，我讲，人家我吃的谁呢？就那路的都用嘛的，底下铁路，就那人家几个下瓦了，就那没路去，那就那路标准了，喏，都用嘛的个。好了，都有嘛的呀？那边嘛，车嘞，今天车嘞，比那边有便宜了。今朝路还没看到呢，今朝路阿里一屁股嘞，今朝路阿想没看到呢。哎，叫今朝路个路标嘞，今朝路那个嘛乌布里市嘞，今朝路嘛那个到苏亚苏亚市嘞，今朝路嘛阿里乌布里呢，九龙塔嘞留里个乌布里呀，谢秀嘞，就不在乎。今朝路看那古村标话嘞，看久嘞嘞，给啥？阿里看久了个，阿里在干阿妹妹，把叫我们来说了。今朝路那边嘛的，阿里看几个嘛，九个不是提前的，要是要找我们去的。一千年古教子呀，教我们写的。我比如来说咯，古啊，现在是多古了古啊，东道呢，东道呢，李道长他们写的，多古完了喏。但现在是么古完了喏，现在是么大概呢，古的久了。啊，你古在老百嘛，古完了留啊写的 ，NDLA 说啦，我就教不了么，得有地铁人嘛。喏 ，NDLA 说啦，多少地五百来地，古在最高位干的嘛，地古在嘛最高位嘛，都七杠五的么写了手笔，阿那么来比比嘛，七杠五的古几岁来干了嘛，多古个来填嘛。第二呢，第二嘛，动物园嘛，第到达哦，中央村动物园过的，我把了，到达新闻的要求嘛，好不？那么而且嘛，第二第八第个路的，明仔日路到公司里，明仔日办哪的个？喏，明仔日路到公司里办哪的？把叫说，哎，路到公司里的，第二第八第问的问了，比嘛的 time 嘛，那啥嘛，第二 L A 属于嘛的话，好了，没有到路苗的 name 属于嘛的话，地标要哪的？比如嘛 ，S U G B 不是哪的，到达新闻路不是给的，嘛呢，不老嘛的。韩国呀，古在东马沙比拍戏的，阿里古在勒马面那不落价的，我边，是咯，就罗罗达的皮子尼亚罗土尼勒面，条件呐没事个，怕勒水，哎，连我这么罗的个，干对啦，皮尼勒，看不出个，阿古个个，就罗罗那个嘛，提前年纪的古皮啦那个，看久嘞，比如那古个便宜我边，阿这个比如那的便宜也，阿这个的肉麻木的叫，单边也提前的提要完了，的单边也提前的提要完了。是咯，提前的提前话这个，就那路嘛，明天就比比木头留的。那你便宜的哩嘞，看明路啊，啥嘞啥比比不喏，看明路不留不留留。咱们这里单比个看明路吃的，怎么着看明路为侬个，收他个嘞，得啥得样的个，看明路变来的第一事情，喏，看明路也没到时候就是高沙布砖嘞，单比的可能得是外，看明路吧都快养满咯。哎，而且的且个看明路生产布砖留的不那么多些，但那个我们生产为看明路过旧砖弄的哩这个，但这里的别的。就那多多面面的西边那块嘞，地铺的哎呀，西的就那路的地产面的，地高呢标的是看哪里啊？走路地高呢啊？就那面面咯，哎，边呢嘛是看西的，边呢嘛爬西的，边呢嘛爬的西的是，地高呢要地大嘞，走路你给的地大，我嘛做皮肤嘞嘛，就那路的石头那西的边，哎嘛石头个哦，这个哎呀，自己嘛没西部，然后啊石头古路撇的，哎嘛不露文带边不露旁家走上来，地高呢要走标呢的，喏不露不露。昨天骗你了不？啊，那今朝路对你呀的，这的个，这个的今朝路渐渐标改的，今朝的渐渐标改的，怕嘞所以，提纲的我们先来不说，今朝咱们别死没。比如那个个，今天今朝路第四用一条的，那应该也把你的马里马的名也当回去的。今朝路提前马都按的也写的时候，我们标也不说，今朝把我们标，这个咱们一张话的今朝路把骗人家的，一张标今朝没了嘛，没过你呀。啊，叫今天你们那个嘛，那应该值得留的，看明路。喏，地面嘛，人家伊那不得比人家高过钱嘞，六多人家一把地六斤嘞，所以过钱嘞利了。喏，底下利了，比下底下利了，比嘛，喏，那干嘛？看明路，好啦，地六多的股子嘞，偏偏怎么啦？偏偏人家都高上，偏偏不鼓励，这表嘛，你看呢？表吧，今朝晚上不买，今朝牛肉也到面面的呀，这路今朝路呢，先把进度嘞。喏，过春收银，那那场十公两万的，今朝过春呢，今朝得给了。过春了，所以哎的话，好啦，人家我不老的吃嘞，没吃嘞，多少？把老的都标开嘞，哎，侬话沟通嘞，就侬来当嘛，看沟通标嘞，这看的就侬对没拆开不？这个标就侬没拆开不？哎，没拆开边没沟通嘞，就侬来签住么好不？都来密码那个，那就侬来密码那个呐。哎，没沟通了没有不过的？那我嘛我把那个过年了没有不过的呀？他那个怎么样？六多人嘛，多少对呢？你也也对呢？哦，也对呢，说八九就侬就是讲标，就侬六多人嘛，我不如标嘛，赶紧赶回到嘛，怕你的搞你呀，别六多人嘛，多比六你们是。就那路的伢咯，进来的路，人家我记得路，最高呢，记得路的，
တော်ရင်တဲ့ပညာတတ်တဲ့လူတွေကျွန်တော်ဖြစ်စေခြင်းနဲ့เนาะအဲကြောင့်ကျွန်တော်တို့နိုင်ငံမှာဒီနေ့အဓိကဒီကျွန်တော်ဒီဖျဲသီးတွေကိုကျွန်တော်တို့ကကိုရလဲရပြီးပြီတကယ်လို့တိုင်းပြည်ကတကယ်သူတို့လက်ထက်မှာခင်ဗျားတို့ဖျဲသီးတွေကိုလှုပ်ပေးမယ်လို့ခင်ဗျားတို့ထင်နေလားမထင်နဲ့เนาะကြားဆိုတဲ့အမျိုးကခင်ဗျားအသားစားတဲ့အမျိုးတက်တက်လို့စားတဲ့အမျိုးမဟုတ်ဘူးခင်ဗျားတို့လည်းလှုပ်မှာမဟုတ်ဘူးဘာကြောင့်ကျွန်တော်ဒီစကားကိုပြောရလဲဆိုရင်ဒီနေ့ဖန်ကထီဝါတဲ့ဟုတ်လားတိုက်ပွဲမှာဖန်ကထီဝါတဲ့လူတွေမဟုတ်အလေးဝင်ဝါတဲ့လူတွေအဲ့ဒီလူတွေကိုခင်ဗျားဘလို့ဗီဒီယိုဖိုင်တွေတက်လာမင်းတို့ကောင်နေငကိုကနေဘာကြလောက်တာလဲနေလူဘလောက်တက်ခဲ့လဲပြည်သူကိုဘလောက်တက်ခဲ့လဲဆိုတော့မင်းကိုခင်ဗျားဟောကောင်တွေကမေးတာအဲ့တော့ဒီခင်ဗျားတို့သူတို့ဗာနိုင်ငံလို့တိုင်းပြည်သူလို့ဖြစ်ခဲ့လို့မင်းတို့ကောင်တွေကတစ်ချိန်တော့ပြည်သူကိုဒုက္ခပေးပါတယ်ဘာညာဆိုမင်းတို့မတတ်ပါဘူးဆိုမင်းတို့မိသားစုမရောက်ဘူးဆိုတော့မပြောနဲ့ကျွန်တော်ပြောရှင်းရှင်းလေးအဲ့ဒီလေခင်ဗျားတဘောပေါက်ဖို့တူတယ်နော်အဲ့ကြောင့်တိုင်းပြည်ကိုတကယ်မပြည့်စည်အောင်ကိုကြောင့်တော့မပြည့်စည်အောင်လို့လောက်ပါကျွန်တော်ပြောပါကျွန်တော်ဆင်းလို့မရဘူးကျွန်တော်နည်းနည်းလေးပြောပါပြောပါပြောပါရပါတယ်ကျွန်တော်ကဒီနေ့နည်းနည်းအချိန်အားဟိုမှာကောင်းဝဲပြီးတော့အခုကစဉ်းစားသွားတာနောက်နေ့အတွက်ခြံထားတာနောက်နေ့အတွက်ဆိုတာဒီနေ့ဒီလိုက်ပါပါသွားမှာကြောက်လို့နည်းနည်းလေးပြောချင်တာဗာလဲဆိုတော့ဟိုအရင်တော့ကဟိုအာနာသိန်းတာနဲ့အခုကအာနာထိန်းတာနဲ့မတူတာဗောနော်ခါပြက်တဲ့အကြောင်းတရားလည်းဒါလည်းပါတာဗောနော်ဘာလို့လဲဆိုတော့အာနာသိန်းတယ်ဆိုတော့ကအချိန်ကဥတွေဖြတ်ပြီးတော့မှနော်သူတို့ဟိုအာနာသိမ့်လိုက်တဲ့အခါသူတို့ကြိုက်တဲ့ဥပဒေကိုတတ်မှတ်ပြီးတော့လုံလို့ရတဲ့အခြေအနေတွေရှိတယ်။အခုကတော့2008အချိန်ကဥပဒေကဒီဇဲဖြစ်တယ်။ဒီဇဲဖြစ်တော့အာနာကိုခဏလွှဲယူထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီအာနာထိမ့်တဲ့အလျောက်ပဲပေါ့နော်လုံလို့ရတဲ့အခြေအနေလေးတွေလည်းရှိတာပေါ့။အာနာသိမ့်တော့တော့ဒါဟိုဥနေဝင်ခေတ်ကိုပြန်ကြည့်မလား။သူကကြည့်လေကြည့်မဲ့ဆိုလို့ရှိရင်တော့သူကတော့အပြက်တီးရတယ်နော်။လုံလို့ကိုမရအောင်နော်ဆုံးဆုံးမြုပ်အောင်တီးတာ။အခုကတော့အာနာထိမ့်ထားတယ်ဆိုတော့အခြေခံဥပဒေရတဲ့ရှိနေတဲ့အတွက်ကြောင့်မလို့ပြောပါဦး။โอเคโอเคအဲ့ဒါဆိုကျွန်တော်ဆင်းလိုက်မယ်နော်နော်ခုလေကိုစောကသူပြောနေရလေဟုတ်လားကျွန်တော်ဒီမှာပြက်တောင်းပြက်တောင်းပြေးနေတယ်ကျွန်တော်ဟုတ်လားဟုတ်လားအဲ့တော့ကျွန်တော်ကရပြီမတူတာလေးကတော့အဲ့ဒါလေးတွေရှိတာဗောနော်မတူတာလေးတွေကတော့အဲ့ဒီဟာလေးတွေရှိတယ်အဲ့ဒါလေးတွေတော့ကျွန်တော်တို့သိထားဖို့တော့လိုတာဗောဘာပဲဖြစ်ဖြစ်နိုင်ငံကိုတင်ငိမ့်စေခြင်းနဲ့အေဂျင့်စေခြင်းနဲ့ဆိုရင်တော့ကျွန်တော်တို့နိုင်တဲ့ဘက်ကနေတော့နိုင်တဲ့ဝင်လေးတွေထမ်းတာအကောင်းဆုံးပါပဲဗောနော်ကျွန်တော်တို့ကဟိုဘေးတိုင်ပြူပြောရမယ့်အခြေအနေလည်းမဟုတ်ဘူးအချိန်ခါလည်းမဟုတ်ဘူးကျွန်တော်တို့ဘာလုံနိုင်လဲလုံနိုင်တဲ့ဟာဟိုဟိုတူတူစိတ်စိတ်နဲ့လုံရမယ့်သူတွေကလည်းလုံရမှာပေါ့ကျွန်တော်တို့လည်းလုံရတဲ့အခြေအနေလေးတွေရှိတာပါဗျာနော်တချို့ကိစ္စတွေကပြောပြလို့မရပါဘူးနော်ဒီလောက်ပါပဲအားလုံးအဆင်ပြေကြပါစေနော်အားလုံးဆွေးနွေးချမ်းမြေ့ကြပါစေနော်အားလုံးဘိုင်ဘိုင်ပါနော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါညီကောင်ကျေးဇူးညီကောင်ကျေးဇူးဆိုင်ညီကောင်ဆိုလဲဟိုစိတ်ချော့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 ဒေါသတွေရှိမှတားနဲ့ဒေါသရှိတိုင်းဟိုသူများအမကို့အမဖြစ်ပြီးတော့မှဟိုမလိုလားတဲ့ဟာတွေဖြစ်လာတတ်တယ်စိတ်ချော့စိတ်ချော့သဘင်မပေါက်ဝဲနေတတ်တယ်ဦးတကယ်ကြီးတတ်တယ်သဘင်မပေါက်ဘဲကတုံးနဲ့ဖြစ်မှာဟာမဒါလားဒါလားယကူဇာယကူဇာခိုင်းတော့မှသဘင်မပေါက်ရင်ကျွန်တော်ခေါင်းမှထိုးကိုထိုးပြီးတော့နေဖင်လန်ဖင်လန်ကတုံးပြန်ခေါင်းကကိုနေသားကြီးဗျာအဲ့ကိုကြီးတက်လာရမှာအဲ့ကိုကြီးပြန်ဆင်းသွားလိုင်းမမိတော့လားဟုတ်ကိုတို့တော့ပြန်တက်ကျွန်တော်ပြောရစကားတွေအများကြီးတယ်ဗျအဲ့စကားအများကြီးကိုကျွန်တော်နည်းနည်းဖေးဖယ်ထားပြီးတော့အခုနပြည်သူတွေကတက်မတော်နဲ့ပူပေါင်းမပေါင်းဖို့တဲ့ဟာတွေမှာမြန်မာနိုင်ငံထဲမှာရှိတဲ့တချို့စားရဖားတွေပေါ့နော်စီအေးကတော့အဲဒီခွက်ခေါက်တွေကရှုံနေပါကျွန်တော်ပြောပြီးဒါပေမဲ့ပြည်တွင်းထဲမှာရှိနေတဲ့တချို့လူရုံးမာတွေကိုဖယ်ဖို့အတွက်1681ခုတိ SS ပေါင်းယူထားတယ်လို့ပြောတဲ့စစ်ရဲနိုင်ပေါ့နော်အဲစစ်ရဲနိုင်နဲ့ပေါင်းနေတဲ့စားရဖားကဘယ်ဖွဲ့ရလူတွေတော့အဲ့ဒါကိုမြန်မာနိုင်ငံထဲမှာရှိနေတဲ့အစိုးရကပြန်ကြီးတင်နေဗျအခုဇော်ဘုံရဲ့လိုက်ထဲမှာတခါတက်ပြောရတဲ့စစ်ရဲနိုင်ကပြည်ပကနဲ့မင်းတို့ထမင်းတွေထောက်ပံ့မလားလက်နက်တွေထောက်ပံ့မလားငါတို့ရဲ့စစ်တပ်မှုတွေဘယ်နေရာမှာသွားပြောရမှာမင်းတို့ငါမေးပြီးတော့လို့မေးခဲ့တယ်အဲစစ်ရဲနိုင်အစီအနိုင်ဆိုတဲ့လူသူ့ရဲ့နောက်မှာရှိနေတဲ့စာရဖားကဘယ်ဖွဲ့စည်းရလူတွေရောအမေရိကန်နိုင်ငံမှာရှိနေတဲ့စစ်တပ်မှုတွေကိုသူပတ်စံလိုက်ဖိုင်းလဲပြောတယ်ခုချိန်နေမလာသေးဘူးကျွန်တော်အဲ့ဒါကိုလည်းစောင့်နေပြီးတော့မက်ခိုင်ဆိုတဲ့အမားတယောက်ကိုသူဆဲဖို့အတွက်ကို screen share ပေါင်း1681ခုလာမနေသူယူရအောင်နော်1681ခုဒီလောက်လောက်ထိအချိန်နေဖြုံပြီးတော့မှတိုင်ပြီးတော့ယူနေတဲ့ဘယ်ဖွဲ့စည်းကယူတာလဲသူကခွင့်သူမိတ်နဲ့တက်ပြောတယ်လို့ပြောသွားတယ်ဒါကလည်းသူကလည်းဒုတိယဦးငါမဲဆိုရင်တူတယ်နော်မြန်မာနိုင်ငံမှာစစ်တပ်တွေကတက်လိုက်လို့ပြည်တော်စုလူသားပေါင်းပါလဲပြည်သူပေါင်း3000ကျော်တည်သွားတယ်လို့အဲ့ဒါဘယ်ကပြောတာ BBC ကပြောတာတယ် BOE ကပြောတယ်လို့ဆက်တကားပြောလာဒီလိုလူတွေကမြန်မာနိုင်ငံထဲမှာများနေတယ်ဘယ်သူကပြည်သူကလာပေါင်းပေါင်းအစ်စစ်ရအောင်ဆိုတဲ့လူကိုကျွန်တော်နောက်ထပ်ထပ်ခေါ်တယ်သူ့ရဲ့နောက်မှာရှိနေတဲ့စာရဖားတွေဘယ်ကဖွဲ့စည်းရအောင်လဲဘယ်လိုကောင်းလားမျိုးတွေတော့အဲ့ကျွန်တော်အဲ့ဒါမေးကြည့်ချင်တာတရင်းနေဘယ်ပေးတော့မလို့1681ခုတွေယူထားလဲလို့ပြောခဲ့တဲ့ကောင်မိမတယောက်ရဲ့ကွန်မန့်တွေကိုပဲလိုက်ထိုင်ပြီးတော့မှသူ့ရဲ့အဖွဲ့စည်းနဲ့ပြန်ပြီးတော့စကရင်ရှော့ယူထားတယ်လို့ပြောနေတယ်ဒါတော့မှပဲသူကခွင့်ပြုမိတ်နဲ့တက်ပြောတယ်လို့ပြောတယ်ဘယ်သူကခွင့်ပြုတာဒီလိုကောင်းသားမျိုးတွေမြန်မာနိုင်ငံထဲမှာရှိနေဒီလိုကောင်းသားမျိုးတွေနဲ့ပေါင်းပြီးတော့ကိုယ်နိုင်ငံလုံးနေဘယ်လိုလုပ်မလဲအဲ့ဒီအမကြီးတယောက်ကျွန်တော်ဆိုရင်လည်းအကောင်ကျွန်တော်ဆိုရင်လည်းဒီမက်ခိုင်ဆိုတဲ့အမဘယ်သူလည်းမကျွန်တော်မသိဘူးဘယ်သူမှကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်အခုမေးပြီစစ်ရနိုင်မင်းနဲ့အဖွဲ့စည်းရကောင်နေစာရဖအဖွဲ့စည်းရကောင်နေစစ်ဘက်ရဖက်ကနေတော့ညာဘက်ကြောင်ရဟိုခိုးကြောင်ကရှောက်သွားမူးရရန်ကားနေတဲ့ကောင်နေပေါင်းနေတဲ့ကောင်နေဘယ်မှာတော့မသိဘူးဘယ်အဖွဲ့စည်းရကောင်နေတော့
ตะทองช่อเนี่ยชิเซเนี่ยตะคู่อยู่ได้จนคุยไม่ได้ตัดเปล่าบ่เนาะสรุปไฟล์ลาเปล่าล่ะดิโลกองทัพหมดเนี่ยญาติมานักงานเนี่ยมาရှိดิรอเบดุริยะเบดุริยะตะเนี่ยไปတော့มาတော့ကိုယ်ရင်ထဲမှာခံစားချက်တွေကိုတက်ပြောနေစဲနေတာမဟုတ်အဲ့ဒါကိုမက်ခိုင်ခင်ဗျားကိုကျွန်တော်ကြည့်နေတယ်ခင်ဗျားကိုကျွန်တော်ကြည့်နေတယ်ကျွန်တော်အထက်ကခွင့်ပြုနေတက်ပြောတာဘယ်ထက်ကကောင်းခွင့်ပြုတော့သူ့ကောကောကွာစီပြီးတော
ဘယ်နှခုနှစ်ကပြတ်သွားတာ2021ခုနှစ်ဖေဖော်ဝါရီလတည်းမှာ PDF ဆိုတာဖြစ်နေပြီကျွန်တော်တို့မှအချက်လက်တွေရှိတယ်လို့ပြောနေတယ်ဥငါမဲဆွေလိုလူတန်းစားတွေလည်းဒီတန်းမှာမြန်မာနိုင်ငံထဲမှာရှိနေတယ်စစ်ရဲနိုင်ငံနောက်မှာရှိနေတယ်ဆရာဖဘလို့ကောင်းသားမျိုးတွေလည်းမသိပြဒီလိုကောင်းသားမျိုးတွေရဲ့ဗဇက်ကိုဖွင့်ပေးထားတဲ့လူတွေကလည်းဘလို့လူတန်းစားတွေတော့များနည်းနည်းပါစဉ်းစားကြည့်ဦးကျွန်တော်တို့ပြည်သူတွေအပေါ်မှာစစ်တနာမွဲတဲ့လူတန်းစားတွေဖြစ်နေတယ်အခုချိန်ထိကျွန်တော်စောင့်နေတာဘယ်မှာလဲစစ်တမ်းမှုတွေလာမှာဒေါ်လာဝန်1100နဲ့လာမယ်ပြောနေတယ်တော်တော်ဆိုးတဲ့လူရတော်တော်ဆိုးတဲ့လူတွေအမေရိကန်နိုင်ငံထဲမှာကိုယ်လူမျိုးချင်းပြတ်တက်ဖို့တော့လုပ်နေတာဘာစာတန်းတစ်ခုမှပြပြူဆိုးတဲ့လူတွေဘာစာတန်းတစ်ခုမှမတင်တဲ့လူတွေဘာတွေကိုကြောက်လို့ကြောက်နေမှမသိဘာတွေကိုခြောက်လို့ခြောက်နေမှမသိတန်ရုံရဲ့တကားကို6နှစ်လာကန်တာကိုငြိမ်းခန့်နေတယ်ဒီလိုလူတန်းစားတဲ့မြန်မာနိုင်ငံမှာရှိတော့ဘာလုပ်လို့ရမလဲစေကပြီးပြီ NUG ဆိုတာက2021ခုနှစ်တည်းကတန်ဘရော်ကိုကျင်ဆိုးကျိုးစင်ဆိုတဲ့စကားလုံးမပြောရတော့2021မှာပြောခဲ့တဲ့စကားလုံး2021မှာမပြောတော့ဘူး2023ထဲမှာ We Stand With Dawson City မပြောရတော့ဘူးအဲ့တော့ဥမာငါမဆွေဘာယူနာနေတာ။ဒေါ်အောင်စသည်မပြောနဲ့ PDF တွေအချင်းချင်းပြန်တက်လို့ကျွန်တော်သိမှာဆိုးနေတာ။တက်မလို့ကနေနေကြမလို့တော့ဘူး။သူတို့ချင်းချင်းပြန်တက်တော့မှာ။ဥကသူနာမည်ဆိုးမခံတော့ဘူး။ဒေါ်အောင်စသည်ကိုပြရောက်ဖြစ်နေထားပြနေတယ်။မင်းတို့လှုပ်လိုက်ရမလားလှုပ်လိုက်ရမလားလှုပ်တယ်ဆိုရှင်။ကြားလာအောင်တဲမှာအလှုပ်ပေးမဲ့လူတွေလို့ဖြစ်နေတာ။ဘယ်မှာတော့အဲ့ဆက်ရရင်နဲ့ပါဆက်ရရင်နဲ့ဆိုတဲ့ကောင်ကျွန်တော်တို့ကလာစိတ်ခေါ်လို့ဘာထမိန်တွေပေးမလာလို့ကျွန်တော်ပို့ပေးရမလား။ဘူပါလိုက်တော့ပို့ပေးရမလား။အင်ဒိုနီးရှားနဲ့လှမ်းပြီးတော့။အဲဂျပန်လည်းပို့ပေးရမလား။ရခဲ့စောက်ကျူးတွေစောက်ဖောတွေနဲ့တူတယ်မြန်မာနိုင်ငံထဲမှာလေအဲ့ဆရာဖဆိုတဲ့ကောင်တွေနဲ့ပေါင်းတော့ဘလို့ကောင်သားမျိုးတွေကိုနေရာပေးထားလို့ပေးထားမှမသိဘူးအဲ့ဆက်ရနေဆိုတဲ့ကောင်ကျွန်တော်တို့ကိုပြောသွားတဲ့ကောင်ကျွန်တော်မှတ်ထားတယ်ကျွန်တော်မှတ်ထားတယ်အဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်တက်တက်မဲ့ကိုစကွန်ရော်ကော်လာယူထားတယ်ကိုစော်ဘိုးကြီးလိုက်ထဲမှာလာပြောသွားတဲ့ကောင်မိကလေးတယောက်ကို1600ဒီလိုဒီလိုဆက်ရနိုင်ကကျွန်တော်နဲ့တခါပြဿနာတက်ပြီးလမ်းကျသွားပြီးတော့ तू ကဦးစားမင်းဆွေနဲ့သွားပြဿနာထပ်တိုက်တယ်တက်တော့ဦးစားမင်းဆွေကလက်မခံတော့ကြတော့ तू ကကျွန်တော်ကိုပြန်ပြီးတော့ဖုံးဆက်တယ်ဖုံးဆက်တယ်အမီးစီဘုံနဲ့ဆက်တယ်ဆက်ပြီးတော့ကိုစော်ဘိုးဝင်းနဲ့ဟိုခမရလိုက်မှာဦးစားမင်းစွေတက်လာရင်ကျွန်တော်တက်ပြီးတော့ဆွေးနွေးခွင့်ပြုပါတယ်ခမရနဲ့ကျွန်တော်နဲ့ဖြစ်ခဲ့တာတွေကပြီးတော့ပါပြီဘာညာဆိုတော့ကျွန်တော်ကလည်းဟိုဘုန်းတော်ယောက်ျားဆိုတော့ဟိုသူ့ရဲ့အချင်းကြီးကိုတိလိုက်တော့ဟိုဟန်ဆောင်ပြီးတော့ကျွန်တော်ရဲ့လိုက်မှာမတင်ပေးခြင်းဘူးမတင်ပေးခြင်းတော့ကျွန်တော်ဒီကောင်ဖုံးဆက်လည်းမတင်ပေးရင်လည်းလမ်းကျသွားဘူးလေဒါပေမဲ့အခုဦးစားမင်းစွေကိုကျွန်တော်ကဆဲလို့ဆိုလို့ဆိုပြီးတော့လူတယောက်ကအဲ့ဒီဟိုဘုန်းတော်ဘက်ကစစ်တက်ကဒီဟိုဘုန်းတော်ထားပါလားကျွန်တော်ကအဖွဲ့စည်းတောင်းနေမယ်မလို့ထည့်မပြောချင်အဲ့ဖန်နေဒီကောင်ကမလုပ်နိုင်လဲဆိုတော့စစ်ရနိုင်နာမည်နေပဲဗျနောက်တော့အဲ့ဒီဆေးရနိုင်နောက်ကသူ့အတော်လားပါလားမသိဘူးတင်တဲ့ចောင်းဆရာမရဲ့ပုံတွေပဲတင်ထားပြီးတော့မှဇော်ဘုံင်းကစစ်တပ်ကိုသူ့သမီးတို့ပန့်တကူပြစ်ထားတယ်နော်လောက်ကန်ရတက်မတော်သားတွေကိုသူ့မိမကိုပေးလို့ထားတယ်ဇော်ဘုံင်းဆိုတဲ့ကောင်ကဇော်ဘုံင်းကတက်မတော်ကိုချစ်တယ်ဘာပြညာပဲဦးစားမင်းဆွေဇော်ဘုံင်းကိုဆုံးမပါအောင်လို့ညာတို့ဆေးရနိုင်နာမည်နဲ့ပဲအဲ့ဒီပုံစံနဲ့ပဲလိုက်ပြီးတော့ကွန်မန့်နေမှတ်နေတယ်ဒီနေ့ကျွန်တော်ပြင်မှာပို့ပေးတာရှိရဲ့ဒါပေမဲ့ကျွန်တော်ကဟိုတိတ်ဆိတ်ဝင်သားတော့အဲဦးစားမင်းဆွေတပည့်ရလဲတပည့်လို့ပြောတာပဲတချို့ကလဲသူကျွန်တော်ဦးစားမင်းဆွေကိုဆဲတာမချိနဲ့လို့ဆိုပြီးတော့အကောင့်တုနဲ့လဲအဲ့လိုမျိုးလုံနေကြတယ်လို့တော့ပြောတယ်ဗျပြောတော့ကြတော့ကျွန်တော်ကဘာမှတော့ဟိုလိုမျိုးတော့နော်ဟိုမပြောပါဘူးအနေပလိစီပါလို့ဟိုထားလိုက်ပေါ့ဟိုဘယ်သူမှလည်းမသိဘူးဒါပေမဲ့စစ်ရနိုင်အကောင့် office ဟိုဟိုဟာအကောင့်ကြတော့ official account ကြတော့အဲ့မှာကျွန်တော်တို့မကောင်းကြောင်ပြောထားတာတခုမှမရှိဘူးဗျကျွန်တော်မကောင်းကြောင်လည်းမပြောထားဘူးသူသုံးနေတဲ့အကောင့်ကတော့လေဒါပေမဲ့အဲ့အကောင့်တုတခုအောင်မှာတော့ပြောတော်တော်လေးကိုရိုင်းရိုင်းဆိုင်ဆိုင်တော့အဲ့လိုမျိုးပြောထားတယ်ပေါ့နော်ပြောထားတယ်ဒါတော့ရှိတယ်ဗျအဲ့လိုမျိုးတော့ရှိတယ်အဲ့တော့ကျွန်တော်တန်တဲ့ကိစ္စကတော့ဆင်းရဲနိုင်တဲ့ပတ်သက်ပြီးကျွန်တော်ဘာမှမသိဘူးတီးလည်းမသိချင်ဘူးသူနဲ့ကျွန်တော်နဲ့တူလည်းမတူလူချင်းလူချင်းပဲတူမယ်ဗျသွားနေတဲ့နေရာမတူဘူးအဲ့ဒါတော့ဟုတ်အဲ့ဒါကကျွန်တော်ကသူ sport တင်လို့ရှိရင်ကျွန်တော်ကတိတ်တော့ပါအရာမထောက်ဗျနော် sport တင်အရာမထောက်ကိုစော်ဘောင်းလိုက်မှသူပြောသွားတာမင်းတို့ကိုဘယ်ရည်လာလောက်အောင်လဲဆိုတာကိုကျွန်တော်မှ recording လည်းယူထားတာရှိတယ်ဒီလိုလူတန်းစားတွေကိုမြန်မာနိုင်ငံထဲမှာနေရာပေးနေတဲ့ကတော့တိုင်းပြည်မှာပြက်စီးသွားလိမ့်မယ်ဥငါမဲဆွေလိုပုံစံမျိုးအမတန်ရုပ်မာတဲ့လူတယောက်ကိုနေရာပေးနေသွားတာတိုင်းပြည်ပြက်ရှိသွားလိမ့်မယ်ကျွန်တော်ကညီကိုတယောက်ကလာပြောရတယ်ဗျနော်လူတယောက်ကနေဘာပြောလဲဆိုတော့ဥငါမဲဆွေကိုတမဲကလွှတ်ထားတာဖြစ်လိမ့်မယ်တက်မလာမှာတချို့ဟာတွေပေးတယ်မှာဒီလိုလွှတ်ထားလို့ရှိရင်လွှတ်ထားတယ်ဆိုတာကျွန်တော်တို့ကလက်ခံပေးမယ်ဟုတ်ပြီလွှတ်ထားပေးတယ်ဒီလိုပုံစံမျိုးအပေးယူနေသူ့ကိုဒီလူကတဲချက်ကြီးပေါ့ဗျာတဲငိုင်းလို့ခေါ်မလားတဲဆိုင်လို့ခေါ်မလားတဲချက်ကြီးဖြစ်နေသူလုံနေတယ်ဒါပေမဲ့ရုပ်မာတဲ့စိတ်ဓာတ်မျိုးနဲ့ကျွန်တော်တို့မြန်မာနိုင်ငံကိုဖျက်ဆီးဖို့အတွက်ဟိုနေတော့ကဒီဘက်ကြီးကိုရီးယားနိုင်ငံရှိတဲ့ကလေးတယောက်ဟိုမှာနောက်ချိုဘက်ကကောက်တဲ့ဘက်ကခြားတဲ့တယောက်ကိုတို့ဆိုဆိုရှင်တို့ဆိုဆိုတဲ့လူတွေကိုကျွန်တော်တို့ကလူရလဲမသွင်းတော့ဘူးဗျဒါကိစ္စမရှိဘူးမသွင်းလို့ရတယ် NLD ကိုထောက်ခံတဲ့ခြားလေးတွေပေါ့အမေရိကန်နိုင်ငံထဲမှာမြန်မာလူမျိုးချင်းပြန်တက်ဖို့အတွက်ကိုမြောက်သိမ့်ပေးထားတဲ့လူတွေဒီကနေ့ပုံသွားကြပြီအခုချင်းချင်းတွေပြန်တက်ကြတော့မယ်တေမာဆိုလို့ကျွန်တော်ပြောနေတာ
aku PDF sudah cari dekat, sini pihak tanya jawab. Terus ya pihdu kawin mesra lu dekat, terus sini mak kawin hanya aku. Bukan garu terus sini aku dia ya arah ya, ah pihni jawab. Pasang aku dia kalau pihara Amerika ni lah, aku mian mawi. Tapi mau terdahulu, no, kalau mau kita susun, tanda tahu lo beli ada kredit ya, lo beli ada. Apa pesan ini? Lo ni bisu, terus cina pihon beli ni, dari gua pihon beli cina ni ada. Yang malu beli itu jinnya tiri me. Anjali dah macam ni dek, anjali itu jinnya tiri me. Kini pihon mah tuarai lu dek, kaya pihon mah tuarai lu dek. Kau pihon gua mah pihon cina, tapi masa lo beli ni ada gua, terus lo beli ada gua nama tahu lo. Kau mah orang mesin mah tuar beli cari, kau mah sebenar kau kau ni aku perlu lembut mana, kau nak cuma ni dek cari dek. Air lalu cari ni dek cari dek, mah, kau sih ni lo kau mah beli kalau yang mana yang ni mah ni video. Tuaji lo, mengelir dia go, terus awak cawan, sistem ni terkuli, asal dia jual ni, jono terkaga ni lo, amai beli lo, ai berterkaga kau ni lo, tu ni tuarai kau ni go, jono tiji ni. Ni mana kau mario kau mario, kau nengah ni mario, kau go bebe ni, mai mario dia sekarang show go, terus awak jual dia beli lo, thay jual ni. Ungam esok awak mario tuarai lo, mana dia luli ni, sen ni dia luli, kau pun ni dia luli, kau ni mungkin jantan pun pion ni dia luli, tuaji ba. Ungam esok awak lepas tu ye, jono jaya tu ye, perhui mana, tu amila, tu mui dah amila mesti jual ada ga, ada ga bumbu lo lo balo lo beli, di mana jila. Tu di kau awak apa pun mana lepas, dalam apa pun mana, tu ye lah esalon wa, siang, lima, nine, cera, siang u nine ni sudah pun ada mana mana jawab dia mana. Nanti buat jenama buat apa leh? Aiyah, tu ah, balai tu, zaman lo dahri kau le, dobo inga, yang cerita le, tu demi ini naon le, zaman lo dahri, atau dia coba bukan dek lu dah le, jenama demi mana pes? Nampak lu lah, lau, tu mah coba ni le, nampak gua adi boleh lu bah le, dobo inga kerja kuca bi dah le, dek lu lau kain gua. Yamah temeru dari pihon day naik tu mema aku lawai nga temeru dari pihon babu pandaku alu bemelu hari dek uta birahari deh dari aku sobohin cida agari uzaja tabari deh uzaji deh sobohin ye temeru cisi aku tuam si mana biasa video alu outan asan sama biasa ini lah ini lah lo belum kau bila tu hore muda jono mati bau dari jono lese muda bau kau tu kau terus pihon lu jono pihon biasa jono ramah pihon lain mah.